Sekarang siapa yang tuju ke buat komisen jual sega? Jangan bangun, wujud ni beti seni sesuatu sekarang mugu lembakan kerja. Muda demokrasi pujo anari parti ne. Sekarang nama demokrasi pujo anari parti dan situ dia debut barem. Tangguhnya kuda juga buat sapi. Sekarang sih kedai mak kekasah jadi kebi. Kalau sih mak mesti naik segera di parti jin kuku. People in Selene Ma, Yango Yuzi, Poy Yungo Layao B, Gozin Sikambo, Sikong Siga, Dabai Chodin, Chang Chage, Lelu Diya Baare. Tulu Baga no, Tateen no, Chiaare Bia, Tamae Padi Uloori, O, Tia Hoon, Satoe Da, Mio Loa, Chino Loo, Mati Hu. Mati Hu, Tura Ga, Padi Ma, Diga, Padi E, Loo Ngan De Ne, O, Sao Yen Ni Da Ga, O, Bo Loo Gomri, Tura Chi De, O, Loo Gomri, Tura, O, Tia Hoon, Tibi, Chang Chia Da, Mishi Hu. นั่นนั่นแสดงที่พวกไอเดียนี่จะเป็นเสียงอะไรที่มีนับไปมาปาร์ตี้อุกราดทั้งสองสุจีดูดีอุกราดีพี่เดอเอเมเน่ทั้งสองมีมโนอปาวเองปาร์ตี้โบลงมือสั่งเสนอที่พันธะทาร์เรชินีมาชีเรลูดูการทำยาวาเร็งนั่นเองปาร์ตี้ยามาปนเดจิอุริมาปาร์ตี้ทานาจเวยามงวยเนี่ยเป็นสีเดทเทนเดจิเซนปิสุเจเนโกโบลงมือสั่งอุกราเน่ทุยมูรุกะสามัยยามเมตองชีเรลูปยาทันทาวาเร็งแต่เป็นอันนั้นเต็มบียูวิสิตพวกเกเรสกังสีเลวยาฮา ผู้เรียนเนี่ยมันยิ่งได้เจ้าอันนี้ก็ผู้ว่าสั่งยาผู้มีชีวิตหลุดออกจากที่ก็สับเยาว์อะไรรู้ชีนี่ก็ปารีสกลางเลยเวสันเวสินมาอยู่เลยเจ้าพี่อาวิโดอันนั้นตีเนี่ยนี่เลยอ่ะกุมพันเทิดอาวิโดมาน่าสนใจตรงเดียร์ลุงแอนซี่นี่ก็จะรอมาดูมาตียาเรื่องมุ่งจงเรื่องมุ่งน่าพี่ก็ไปคอมมิชชั่นอะไรพอดีผมเชื่อกันว่าถ้าทำเสียยาสิสิ่งที่เอ่อผู้ที่ไปเป็นคนเนี่ยมันไม่ใช่เบาเปล่าอันนั้นตีเนี่ยชีนี่มาเจ้าพี
ဒီအနာသိင်းတဲ့စစ်ကောင်စီကကာကွယ်ဦးစီးချုပ်ကရွေးကောက်ပွဲကော်မရှင်ကိုဖွဲ့စည်းပိုင်ခွင့်အနာအနိမ့်တာမရှိပါဘူးဗျစစ်ကောင်စီရဲ့လှုပ်ဆောင်ချက်ဟာဥပဒေလုံထုံးလုံးကြီးတွေနဲ့မညီလို့အစစ်စေးမခံတာဖြစ်ကြောင်းချန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးဆန်းညွန့်လွင်ကမြန်မာနိုင်ငံကိုပြောပါတယ်ဟုတ်ကဲ့ကျွန်တော်တို့ကတော့စစ်ခါမှာမြို့တော်လည်းနဲ့ပုံရိပ်ရရှိတဲ့သူပြောတဲ့နေရာကိုတော်ပြီးစစ်ခါမှာအခက်အခဲရှိတယ်။အဲဒီဥမာလာသိရင်တော့အလုံးစင်တီဒီလေးနဲ့ကျွန်တော်တို့ကအစီအစဉ်ထိုင်ပါမယ်ဆိုတော့ဘုံဒီရင်စီဝေးထိုင်ရအဲလူတိုင်းနဲ့စာပို့ထားတဲ့အတိုင်းနဲ့ဆုံးဖြတ်တယ်ဆိုတဲ့အကြောင်းပြတယ်။ကျွန်တော်တို့ကအယူဆကြတယ်အဲလိုမဟုတ်ဘူး။ဆေးစစ်တဲ့တောင်တမင်းကြပုံမှန်စစ်တယ်လေးဆိုရင်တော့စစ်ခံရမယ့်အဖွဲ့အစည်းရှိတဲ့နေရာမှာလာသိကြတာပဲလေ။သူတို့စစ်မဲ့လူကနေသူတို့လူတဲ့နေရာကိုခေါ်ပြီးရစစ်တယ်ဆိုတာတိုင်ကြစာတိုင်ခါတဲ့လူတွေတော့အမားရင်းလုပ်ထားတဲ့လူတွေကိုပဲခေါ်ပြီးရစစ်တာလေးနော်အဲဒီဥပဒေကြောင့်ကျွန်တော်ကမတော်ဘူး NLD ပါတီနဲ့ SNLD ပါတီတို့ညှဉ်းဆဲမှုနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့ UC အဖွဲ့ဝင်ဥက္ကမောင်စိုးကိုဖုံးနဲ့ဆက်သက်မေးမြန်းခဲ့ပေမယ့်လက်ခံဖြေကြားခြင်းမရှိသလိုရန်ကုန် UC အဖွဲ့ဝင်အတွင်းမှဥတ္တမအေးကလည်းမှတ်ချက်မပြုနိုင်ကြောင်းသာပြောပါတယ်ဒီမိုကရေစီနဲ့ပြည်ထောင်စုတော်ရေးခီးလမ်းမှာ1988ခုနှစ်ကစပြီး34နှစ်ကြာအစဉ်တစိုက်ပါဝင်ခဲ့တဲ့ SNLD ကတော့စစ်ကောင်စီလက်ထက်မှာနိုင်ငံရေးပေါင်ကျင်းလို့နေကြောင်းသုံးသပ်ပြောဆိုပါတယ်။ဒီပြောမဆိုနိုင်ငံရေးပါတီတွေကဒီရှိနေတယ်ဆိုတာလောက်ကလွယ်ပါတော့လုံလို့မရအောင်။နိုင်ငံရေးဦးလမ်းနဲ့လုံမယ်ခုနပြောလို့နိုင်ငံရေးလမ်းနဲ့ဆိုတာမှလုံလို့မရအောင်။ဒီသက်ရှင်မှုလည်းမရအောင်။နောက်ပြီးတရားဝင်နိုင်ငံရေးပါတီရှိဖြစ်လို့တည်းဆိုတော့စေစောအောင်ဆန့်ကျင်လို့လည်းမရအောင်လို့ရှိမှာ။တော့မရဘူးလား။ရတော့တာလုံလန်းနဲ့ထွက်ပြေးဖို့အဲ့လိုမျိုးဖြစ်နေတော့။အဲ့ဒီချင်းမလုံနဲ့ပေါ့အဲ့လိုမျိုးပဲရှိရှိ။တော့နိုင်ငံကြီးပေါ်ကအရန်ကိုကျင်းတယ်။ဒါတော့ထင်တယ်ဒီလိုတော့ဖြစ်သွားပြီ။မဲအများဆုံးသူအနိုင်ရရေကောက်ပွဲစနစ်ကနေချိုးကြကုစားပြုပီယာစနစ်ကိုပြောင်းမဲ့စစ်ကောင်စီလိုလိုက်အကြိုက်ဆောင်တဲ့ပါတီတွေသာနိုင်ငံရေးအရလှုပ်ရှားနေတယ်အောင်မရမဲလို့သူကဆက်ပြောပါတယ်။စစ်ကောင်စီရဲ့ပီယာဆွေးနွေးဘက်ကိုတက်ရောက်နေတဲ့ပါတီ60ကျော်ဆိုတဲ့စင်းကိုကြည့်ရင်ဥက္ကဋ္ဌနဲ့တွေ့ရမှုသာရှိပြီးအစင်လာနဲ့လူလူထောက်ခံမှုမရှိတဲ့ပါတီတွေသာဖြစ်ကြောင်းဦးဆန်းညွန့်လင်ကထောက်ပြပါဗျ။ NLD ထက်မှန်နိုင်ရရှိခဲ့တဲ့2020ရွေးကောက်ပွဲကိုညှင်းပယ်ကအာဏာသိမ်းပြီးရပိုင်းအတွင်းမှာပဲစစ်ကောင်စီဟာရွေးကောက်ပွဲကော်မရှင်ကိုသူတို့စိတ်ကြိုက်ပြန်လည်ဖွဲ့စည်းခဲ့ပါဗျ။မဲမတမာမှုတွေနဲ့ကမ္ဘာကျော်ခဲ့ပြီးစစ်တပ်နောက်ခံပြည်ခိုင်မျိုးပါတီကိုအာဏာရစေခဲ့တဲ့2010ရွေးကောက်ပွဲကြီးကြပ်ခဲ့တဲ့ဗိုလ်ချုပ်ဟောင်းဦးသိန်းစိုးကိုပြန်လည်တောင်းပေးခဲ့ပါတယ်။အဲ့ဒီနောက်မှာတော့စစ်ကောင်စီရဲ့ UEC ဟာ2020ရွေးကောက်ပွဲပယ်ဖျက်တာတွေပါတီတွေရဲ့လှုပ်ရှားမှုပိုင်ဆိုင်မှုတွေနဲ့ဗတရားသင်းကြညာခံထားတဲ့အဖွဲ့တွေနဲ့ဆက်သက်မှုရှိမရှိစစ်ဆေးတာတွေအပြင်ပီယာစနစ်ကိုပြောင်းဖို့တရဇက်လှုပ်ဆောင်လာပါတယ်။
စစ်ကောင်စီရဲ့အာဏာသိမ်းကြောင်းပြချက်ဖြစ်တဲ့ရွေးကောက်ပွဲမဲဆင်းမာယူမှုဆွဆဲချက်ကိုထောက်ကူပေးနိုင်မှု NLD ခေါင်းဆောင်တွေပါတီဝင်တွေ UNC နဲ့အဖွဲ့ဝဲတောင်ရှိသူတွေကိုရွေးကောက်ပွဲမတရားပြုကျင့်မှုဆိုင်ရာပုံမှန်တွေတက်ပြီးအရေးယူပြခဲ့ပါတယ်။အဲ့ဒီလိုပုံမှန်တက်ခံထားတဲ့သူစုစုပေါင်း1912ဦးထိရှိပေမဲ့2020ရွေးကောက်ပွဲမှာတရင်ထက်ပိုပြီးမဲပေးတဲ့သူ2000ခန့်ကိုသာအာဏာသိမ်းပြီးတနည်းအတွင်းစစ်ကောင်စီကဖော်ထုတ်နိုင်ခဲ့သေးတာပဲဖြစ်ပါတယ်ခင်ဗျာ။